လာကိုဝင်းကြောတဲ့နော်ဆဲကူပေးထားတဲ့ပြည်သူစစ်စိုးလားမသိဘူးကိုဝင်းကြောတဲ့နော်ဒီမှာလူပြလို့ရတယ်သူ့ကိုပြလိုက်မယ်လမ်းကြည့်လိုက်နော်တန်းဖို့တဲ့ဒီနော်ကတန်းဖို့ကိုဝင်းကြောထွက်မလာသေးဘူးကိုဝင်းကြောထွက်ခဲ့ပါဒီမှာကိုတန်းဖို့ကဒီမှာမိနေတာနော်ဒီမှာကြည့်ဒီမှာအဲ့ဒါစာဖဲကျွန်တော်ခုမတက်ရ။ညောက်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 ညကျွန်တော်တို့နဲ့ပူပေါင်းပေးပါဘာမှမလုပ်ပါဘူးကျွန်တော်တို့နဲ့ပူပေါင်းပေးပါခင်ဗျားတို့ကြီးတစ်ချက်တော့မဖြစ်ရအောင်ဘုန်းနာပေးတော့မဖြစ်ရအောင်နော်ဟောပြီးဟောပြီးလက်လက်လာလာလာကိုကြီးတော့ကိုကြီးတော့လာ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 ကျွန်တော်ဘာမှမလုပ်ကျွန်တော်လည်းဘာမှမလုပ်ဘူးကိုဟုတ်ကဲ့ကျွန်တော်ဘာမှမလုပ်ဘူးအေးတော့ဘုန်းတော်ကိုလာခဲ့ပါမကျွန်တော်ကြိုးကုန်နေပါလေမကျွန်တော်ကြိုးကုန်နေပါကျွန်တော်ဘာမှမလုပ်ပါဘူးဘာမှမလုပ်ဘူးလားမကျွန်တော်လည်းဘာမှမလုပ်ပါဘူးလာခဲ့ပါလာခဲ့ပါဘာကိုကြိုးဆိုရယ်နော်ဟုတ်ကဲ့ကျွန်တော်ဘာမှမလုပ်ပါဘူးလာပါဖေးကူပေးပါပါဒါရရထားရဖုန်းလေနော်ကိုရဒါရရတာလားအရလာဖေးကူပေးမလာဟုံးမဲဖေးတက်တာပါလားကိုကြီးတော့လဲလာပါလေလာပါလေကိုကြီးတော့နော်သာစိတ်နဲ့တော့မနော်နော်ဒါရလာကိုဖိတ်ကူပြီနော်ဒါလည်းပါပါဘာလဲဒီမှာစားနေပါဘာဟာရတယ်လားကျွေးမယ်လားချဲပဲလားဟာလောနော်နော်ခဏနေပါကတကယ်အမခံလို့လားငါကူတော့ဟာအမခံတယ်ဒီမှာကိုကျွေးပါဘာပြောဘာကိုကြီးအမခံလားဟာအမခံတယ်ဗျာကျွန်တော်လုံးအဝခံတယ်တက်ပြီးပြီအဲ့ကွာငါတို့တကယ်ကြောအမကန်နေလို့ဟာဒါကြောပဲကြောအမကန်ကွာသွားမယ်လိုက်မယ်ကွာမင်းတို့တော့ဟာလာကျွန်တော်အဲ့ဒီအဲ့ဒီမှာဟိုဟာအင်္ဂါကတော့ပါသေးတယ်ညီလေးအဲ့ဒါယူလာတော့အရာတယ်ဗျာအဲ့ဒါပဲပါတယ်ကျွန်တော်မအောင်ဘူးအဲ့အိတ်ချလိုက်ရော့ရော့ရော့အဲ့ဒီပဲနဲ့ရော့အဲ့ပခိုးလေးကယူမှာကွာမင်းလူတွေမင်းတို့ထားသွားလားမင်းလူတွေထားပါလားဟာလာမင်းတက်တော့ကွာမင်းတက်တဲ့ယူပါလားတက်နေယူတော့အပေါ်ယူတော့ဟာမင်းမင်းကြာကုမပေးဘူးပေါ့ဖေးလေးတော့လုံးမွားပေးဘူးပေါ့ဟောပေးလိုက်ရေတိုက်လိုက်အားဟာစီစီစီပြေးပြေးစပြေးပြေးစအခုမင်းတို့ဘယ်ကပြေးလာအောင်ပြောစားကားကနေလေးချင်းတက်ကပြေးလာလေကျင်တက်ဟုတ်ကိုပိုင်နံပါတ်ဘယ်လောက်လဲပါစာ1303236မင်းရော1303218မင်းရော1303214မင်းရော1303214အခုမင်းတို့ဒီကိုဗာကိစ္စနဲ့လာတယ်ပြောအိမ်ကိုကျွန်တော်တယောက်ပဲမေးတာတယောက်ပဲဖြေအိမ်ကိုလွမ်းလို့အိမ်ကိုတတိယလို့ဟာစစ်တက်ကအိမ်ကိုလွမ်းနိုင်ပြန်လို့မရဘူးမလိန်နဲ့နော်အေးမလိန်နဲ့နော်လိန်တော့လိန်ရင်ပူဆိုးမယ်နော်ခုပြေးလာတာပါအေးအခုမင်းတို့နဲ့ဘာတွေပါတော့ပြောတို့ဘာမှမပါပါဘူးဗျာမင်းရောမပါပါဘူးခင်ဗျာကျွန်တော်မင်းရောမပါပါဘူးဗျာမင်းရောအေးငါတို့စစ်လို့လိန်လို့ချင်းဒီတဲ့ပို့အပြစ်ကြီးမယ်နော်အေးအခုမင်းတို့ငါတို့လက်ဖျားနဲ့မထီဘူးနော်